ားလုံးပဲမင်္ဂလာပါခင်ဗျာ။ကြပြလေးမရွတ်ပြခင်ပါကျေးဇူးတင်စကားလေးတစ်ခုပြောချင်ပါတယ်။ဒီနေ့မှဆိုရင်ကျွန်တော်ရဲ့ channel က subscriber အယောက်100ရရှိခဲ့ပြီပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီလိုမျိုး subscribe လုပ်ပေးခဲ့တဲ့တဦးတယောက်ချစ်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။နောက်တော့များမှလည်းဆက်လက်ပြီးတော့အားပေးကြပါအောင်လို့လည်းမေတ္တာရက်ခံချင်ပါတယ်။ဒီနေ့မှတော့ကျွန်တော်ကဆရာအောင်ချင်းရဲ့ခင်ခင်ပြိုရေးစောင့်ခဲ့တဲ့ဆိုတဲ့ကြပြလေးကိုရွတ်ပြမှာပဲဖြစ်ပါတယ်။နားဆင်ကြပါအောင်ခင်ဗျာ။ခင်ခင်ပြိုရေးဝိသေသနာပုတ်ကဒီတိုင်းစာသားကဒီတိုင်းတရားကတရားတိုင်းအမားကအမားတိုင်းခင်ခင်ပြိုရေးငါဆောင်ခဲ့တယ်မိုးတပေါက်တင်ပြီးစိန်လိုလက်နေတဲ့ဇီစွာပန်းများမွေခဲ့လို့ငါစိတ်ထိန်နိုင်ခဲ့မိုးတဖြောင်းဖြောင်းနေရီကုံလွန်နိုင်ခဲ့ခင်ခင်ပြိုရေးငါဆောင်ခဲ့တယ်မပြောင်ပြူးခြင်းအချစ်စစ်ကိုအနှစ်တရာတစ္ဆာဖွဲ့ငါဆောင်ခဲ့တယ်ခင်ခင်ပြူရေးဆောင်ခဲ့တယ်ခင်ခင်ပြူရေးငါဘဝတမိုင်းတခြားဂူကြီးထဲမှမီးတုတ်ကင်ထွက်လာတယ်လို့ငါဆောင်ခဲ့တယ်တမိုင်းဆိုတာနှေးကျင်နေပြီးညံကျင်လဲညံတတ်တယ်မြတ်ထာဘုရားယုံမှာယထာဆောင်တယ်လို့ငါဆောင်ခဲ့တယ်ပါလာမလားမပါလာဘူးလားခင်ခင်ပြူရေးငါဆောင်ခဲ့တယ်ခင်ခင်ပြူရီမှတ်တမ်းတရွက်မိုးညွညွအောင်ဖြတ်လျှောက်ခဲ့ပြီးမှောင်ခဲ့တယ်တံတားအောင်ဖြတ်လျှောက်ပြီးမှောင်ခဲ့တယ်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 ငါဟာလဲဘာမို့လဲမှောင်ခဲ့တယ်ဝီစီကခုမှတက်လာတယ်လို့မှောင်ခဲ့တယ်ငါကူမှအဲ့ဒီအမှောင်နဲ့ဆွဲလို့ဒီဘဝမှာဒီမှာမင်းကိုနဲ့ကိုငါတောင်းတလို့ခင်ခင်ပြိုရေးငါဆောင်ခဲ့တယ်ခင်ခင်ပြိုရေးပူကောင်းတဲ့ကြပြချင်းမြင်ချက်များမှတ်ချက်များငါမျက်နာနဲ့တူခဲ့တယ်ခင်ခင်ပြိုရေးငါဆောင်ခဲ့တယ်အယောင်ပူကောင်းတဲ့ကောင်းခင်ပူကောင်းတဲ့ကြပြပူကောင်းတဲ့ဘဝငါကဟိုလူပြောပြဒီလူပြောပြမိန်းကလေးအလုတ်တွေများနေသလားမုံဟင်းကားတပကံအတွက်လဲကျေးဇူးပါပဲနင်းတော်ရဲရောက်နေသူထံကြောင်မီးသွေးပို့ဖို့ဆိုတာကောင်းပါရဲ့ခင်ခင်ပြူရေးငါဆောင်ခဲ့တယ်ခင်ခင်ပြူရေးငါအကြောင်းငါတို့နေနေသောနေ့ရက်များဟာအံ့ဩစရာအလိုမပြည့်ရင်းနဲ့ထက်၍ထက်၍အလိုရှိခဲ့ကြဒါကြောင့်ခင်ခင်ပြူရေးငါဆောင်ခဲ့တယ်ငါတို့ကစားခဲ့ကြငါတို့ကစားကြည့်ခဲ့ကြပြီဒါဟုတ်ရဲ့လားပြီးဘာရီဖြစ်လာမလဲအချစ်ဆိုတာမှလည်းနစ်နာစရာရှိလာတယ်ဘဝမှာဒဏ်ရာအနာတရအမာရွတ်တွေထက်ထက်တိုးလာတယ်တတူးထိုးဖို့လိုမလားဒါကြောင့်ခင်ခင်ပြူရေးငါဆောင်ခဲ့တယ်ခင်ခင်ပြူရေးမပြီးသေးသောပကြီကဘယ်လမ်းမှမရွေးပဲဒီလမ်းပဲရွေးခဲ့တယ်ခင်ခင်ပြူရေးငါဆောင်ခဲ့တယ်အမိဝမ်းကလာခဲ့တယ်ကြောင်းသွားခဲ့တယ်အလုတ်လုတ်ခဲ့တယ်အလုတ်ရှုပ်ခဲ့တယ်ဒါပေမဲ့အလုတ်မပြီးဘူးအလုတ်မပြီးသေးဘူးခင်ခင်ပြူရေးငါဆောင်ခဲ့တယ်ခင်ခင်ပြူရေးခက်အဆက်ဆက်မြစ်တာဖြင့်ငါ့ကိုမျက်မှန်တက်လိုက်ရင်သူ့ကိုမျက်မှန်ချွတ်လိုက်ရင်ငါတို့နှစ်ယောက်ဟာတူလွန်းလေစွာမင်းနဲ့ငါတူလွန်းလေစွာပါလာသည့်ကောင်းမှုမကောင်းမှုတူလွန်းပေစွာဒါကြောင့်သာဒီတန်တရားမှာငါတို့ဆုံတွေ့ခဲ့ကြဆုံတွေ့ဖို့တကယ်လူခဲ့ကြခင်ခင်ပြူရေးငါတို့တူလွန်းလွေစားအခက်အခဲတွေခက်ခဲခဲ့ကြတကယ်မခက်ပဲခက်ခဲခဲ့ကြတကယ်ခက်၍လဲခက်ခဲခဲ့ကြအဲ့ဒီမှာခင်ခင်ပြူရေးငါဆောင်ခဲ့တယ်ခင်ခင်ပြူရေးငါတို့အနီးမှာတပုတ်မှနောက်တပုတ်သို့အနုပညာတစ်ခုမှနောက်တစ်ခုသို့၃ညမှ၁နှစ်၂တို့၃နှစ်၄တို့
၎င်းကဲ့သို့ငါဆောင်လို့ခင်ခင်ပြို၏ငါဆောင်ခဲ့တယ်ချောင်းအတန်တန်ချာခရီးအတန်တန်ချာအကန့်အတန်တန်ချာကဘာအတန်တန်ချာဘဲကဘာရောက်သွားသွားငါတို့အနီးမှာငါတို့ရှိခဲ့ကြခင်ခင်ပြို၏ငါဆောင်ခဲ့တယ်ခင်ခင်ပြို၏ဒီလိုအချိန်တွေရှုခင်းတွေကုံသွားပြီလားရှုခင်းတွေကုံသွားမှာလားရုပ်ရှင်တွေကုံသွားမှာလားသချင်းတွေကုံသွားမှာလားဘဝတွေကုံသွားမှာလားနေ့စဉ်တက်တက်ကြွကြွရုံသွားတဲ့ရုံစည်ရည်များကုံသွားမှာလားငါလက်ဖက်ရည်တစ်ခွက်မကုံရင်ခင်ခင်ပြို၏ငါဆောင်ခဲ့တယ်ရှုခင်းတွေမကုံနိုင်ဘူးမဟုတ်လားခင်ခင်ပြို၏မကုံနိုင်ဘူးမဟုတ်လားငါဆောင်ခဲ့တယ်ကဗတ်ဖလားဘောလုံးပွဲစဉ်များမကုံဘူးမဟုတ်လားကဗတ်ဖလားဘောလုံးပွဲစဉ်များလာအောင်မှာမဟုတ်လားခင်ခင်ပြို၏ငါဆောင်ခဲ့တယ်ခင်ခင်ပြို၏ငါဆောင်ခဲ့ရာယနေ့အမားဘဏ္ဍခုဟုယနေ့အမှန်ဘဏ္ဍခုဟုဂရုချိုးခဲ့သလိုခင်ခင်ပြို၏ငါဆောင်ခဲ့တယ်ငါဆောင်ခဲ့ရငါဆောင်ခဲ့ရငါအဖြေကိုငါဆောင်ခဲ့ရငါစရင်ကိုငါဆောင်ခဲ့ရခင်ခင်ပြို၏ငါဆောင်ခဲ့ရခင်ခင်ပြို၏ခေါ်ချိန်များအကြီးအကျယ်သင်းမောမောက်ခဲ့တယ်ရေမကူးတက်ပဲကူးခဲ့တယ်ကဲမမြင်ငှက်မမြင်ပြင်ကျဲကြီးတဲ့ငါမြုပ်တော်မယ်ဘယ်သူမှမကြားတယောက်နဲ့တယောက်မကြားခင်ခင်ပြို၏ငါဆောင်ခဲ့တယ်မင်းအဆက်တစ်ဆက်ငါအဆက်တစ်ဆက်ခင်ခင်ပြို၏ငါဆောင်ခဲ့တယ်ခင်ခင်ပြို၏ကြပြတပုတ်အကောင်းတွေကြီးကွက်ရေးဖို့ငါဒီစာမျက်နှာမှာစဉ်းစားတယ်ငါရေးနေတာတွေမကောင်းတာတွေမို့လားငါစဉ်းစားခဲ့တယ်အဲ့ဒါလို့နဲ့ခင်ခင်ပြို၏ငါဆောင်ခဲ့ရခင်ခင်ပြို၏ငါဆောင်ခဲ့တယ်ခင်ခင်ပြို၏ချောင်းကြီးပေါက်ကလေးမလို့လို့လည်းမရလို့လို့လည်းမရအမှုပညာနဲ့နေစဉ်ငါနေခဲ့တယ်လို့ခင်ခင်ပြို၏ငါဆောင်ခဲ့တယ်ပလက်ဖောင်းအခြေကြီးနဲ့ငါတို့မျိုးရဲ့လဲမရှိတော့ဘီကိုကိုပင်အကြီးကြီးတွေမရှိတော့ဘီချောင်းကြီးပေါက်ကလေးတစ်ပေါက်ရှိရဲ့အထက်ခိုးလေးမရှိတော့ဘီခင်ခင်ပြို၏ငါဆောင်ခဲ့ဗျိုင်းတူကရုံကရင်ဖြစ်ရတဲ့အသက်ရွယ်မရှိတော့ဘီခင်ခင်ပြို၏ငါဆောင်ခဲ့တယ်ခင်ခင်ပြို၏အသက်ရှူငွေများရက်ကျိုးတန်းပေါ်ခိုရီတီးလို့တစ်သားအိမ်ကလေးရှိရောင်စုံဘူပေါင်းတွေလွင့်လို့ရက်ခွက်ကလေးဟာအသက်ဝင်လာလို့လူတွေအသက်ဝင်လာလို့သွားကြလာကြကြံကြရှာကြခင်ခင်ပြို၏ငါဆောင်ခဲ့ဒီလိုတနေ့ဟာတနေ့ပြီးတနေ့ငါတို့ဟာတကွေပြီးတကွေငါတို့ဟာတရွေပြီးတရွေငါတို့ဟာတငွေငွေငါတို့ဘယ်ရထားမှာလွဲခဲ့လဲတခါလွဲရင်နှစ်ပေါင်းဘလောက်ကြာတက်လဲခင်ခင်ပြို၏ငါဆောင်ခဲ့တယ်ခင်ခင်ပြို၏သချင်းတစ်ပုတ်သချင်းတွေဟာအမြဲပဲစီးစင်းနေခဲ့ကြသချင်းကတယောက်ထဲနဲ့လဲညီးလို့ရတယ်မဟုတ်လားခင်ခင်ပြို၏ငါဆောင်ခဲ့တယ်တချင်းတစ်ပုတ်လောက်ဖြစ်စေငါဆိုခဲ့ခြင်းပါတယ်တချင်းတစ်ပုတ်ပဲဖြစ်စေငါတက်နိုင်ခဲ့ခြင်းပါတယ်ခင်ခင်ပြို၏ငါဆောင်ခဲ့တယ်ခင်ခင်ပြို၏မင်းပြောပြရလိမ့်မယ်ကိုလဲဒီမြသူလဲဒီမြဝေစုအညီရကြသလိုဒုက္ခဆိုလဲဒုက္ခပျော်ရွှင်မှုဆိုလဲပျော်ရွှင်မှုအမှန်တရားကိုလဲ
ညီတို့ညီမမယူခြင်းမရယူခြင်းရရဲ့ခင်ခင်ပြို့ရဲ့ယူခြင်းတော်ရရဲ့ငါမာကရမရမင်းပြောပြရလိမ့်မယ်နှစ်များများခဲ့တော်မှမင်းပြောပြရလိမ့်မယ်နှလုံးသားနဲ့တွေ့တဲ့အမှန်မင်းပြောပြရလိမ့်မယ်ခင်ခင်ပြို့ရဲ့ငါဆောင်ခဲ့တယ်ခင်ခင်ပြို့ရဲ့အားနာပါတယ်မင်းကလေးရဲ့ကိုရှိရလေးပါမတော်အောင်တတိဝရိယနဲ့ပေါ့မများပါဘူးကိုရှိရလေးပါမတော်အောင်ခင်ခင်ပြို့ရေမများပါဘူးခင်ခင်ပြို့ရေငါစောင့်ခဲ့တယ်အားနာပါတယ်မင်းကလေးရဲ့တတိဝရိယနဲ့ပေါ့ခင်ခင်ပြို့ရေငါစောင့်ခဲ့တယ်ခင်ခင်ပြို့ရေအဖို့ကွဲသူကိုအိမ်မှာကိုအိယာရှိလိမ့်မယ်ကိုအိယာမှာကိုရှိပါလိမ့်မယ်ဥကြောင်ကြောင်ရှင်မူထပြန်တန်းဘူးဖူးရောင်ဖူးငါအယူတစ်ပိုင်းကပြပြီးတော့အဖော်ကွဲတယောက်တည်းအိမ်ပြန်ကြအဖြစ်ပြက်ကအရှင်ကြီးငါတို့ကမရှင်းခဲ့ပုံပါခင်ခင်ပြို့ရေငါဆောင်ခဲ့ခင်ခင်ပြို့ရေကတိပန်းတွေပွင့်မော့ကြပြဆရာရောင်ဆောင်ကငါဆောင်ခဲ့တယ်ရှုံးလို့ရှုံးမဲမသိငါဆောင်ခဲ့တယ်ခင်ခင်ပြို့ရေငါဆောင်ခဲ့တယ်နေစာဒူဝမှန်မှန်နှစ်ဘဝနေနှစ်ခါတည်တယ်လို့ငါဆောင်ခဲ့တယ်ခင်ခင်ပြို့ရေကတိပန်းတွေပွင့်မော့ခင်ခင်ပြို့ရေငါဆောင်ခဲ့တယ်ခင်ခင်ပြို့ရေငါဆောင်ခဲ့တယ်တရက်ကိုငါဘာလို့မဆောင်နိုင်ရမှာလဲငါဆောင်ခဲ့တယ်မီးလျံလိုကြိုးတန်းမှာလိန်ညစ်လှမ်းထားတဲ့အဝတ်လိုပျောက်ဆုံးသောအရာလိုငါဆောင်ခဲ့တယ်ခင်ခင်ပြို့ရေငါဆောင်ခဲ့တယ်ကိုကသာပြောစရာရှိပြီးသူကပြောစရာမရှိတော့သောရတိပြက်မှုကိုငါချိမ့်ခဲ့ပါတယ်ငါဆောင်ခဲ့ပါတယ်